ဆရာဝန်ဒေါက်တာကျေစင်ယူမွန်ကထုတ်နှုတ်တင်ဆက်ထားတဲ့အစားအစာမက်နူးတွေကိုအားလုံးလွယ်ကူနဲ့လိုက်လုပ်ကြည့်နိုင်ပါတယ်။ကဲဒီနေ့အတွက်ရွေးချယ်ထားတဲ့မက်နူးလေးကတော့ရေညှိတိုပူဟင်းချိုပဲဖြစ်ပါတယ်။ဂေါ်လက်မန်တစ်စုံကိုပြင်းနှွေးနွေးနွေးလေးနဲ့ဖြောပေးပါ။အိုးတစ်ခုမှာရေထည့်ပြီးတည်ထားပါရေပွက်လာရင်ရေညှိနှစ်ထုပ်ကိုအိုးထဲထည့်ပြီးတော့နူးတဲ့အထိမှွေပေးပါဂေါ်လက်မန်းကိုအိုးထဲကိုထည့်ပြီးတော့နှံ့အောင်မှွေပေးပါတိုပူတုံးတစ်ဝက်ကိုတုံးထားပါဟင်းနုနွယ်ရွက်တရုတ်ပကံလုံးတစ်ဝက်ကိုအတုံးသေးသေးတုံးထားပါမှုလက်တဆုပ်စာကိုအတုံးသေးသေးတုံးထားပါပဲငှက်များရည်ထမင်းစားစွန်း2စွန်းနှမ်းစီနဲ့ဂျင်းတို့ကိုထည့်ပါကြက်တဲ့အထိထားပါလိထားတဲ့ကြက်သွန်နီစိမ့်နဲ့အလားဆင်ပြီးတော့ထမင်းနဲ့ပူပူနွေးနွေးစားသုံးနိုင်ပါတယ်ခေါင်းကျိုးတွေအနေနဲ့ရင်းကြီးကအိုင်အိုရင်းဓာတ်ကျွဲသွားပြီးတော့တိုဘူကကြတော့အပင်အခြေခံပေါ့နော်ပရိုတင်းဓာတ်ကိုထောက်ပံ့ပေးတယ်ဂေါ်လက်မန်ကကြတော့ပေါ့နော်မိခင်ရဲ့အာဟာရကိုမြင့်တင်ပေးနိုင်တဲ့အတွက်ကြောင့်မို့လို့ဒီရင်းကြီးတိုဘူဟင်းချိုတောက်သုံးမယ်ဆိုလို့ရှိရင်ဒါအာဟာရတွေအများကြီးရရှိစေနိုင်တယ်ပြီးတော့သူ့မှာပါတဲ့ဟင်းနုနွယ်ရောက်ကကြတော့ဒီကိုယ်ဆောင်မိခင်တွေအတွက်လိုအပ်တဲ့တန်ဓာတ်ဖော်လိနဲ့ကယ်လ်ဆီယမ်ဓာတ်တွေကိုကြိုးဝါစွာပေါင်းတဲ့အတွက်ကြောင့်မို့လို့ပေါ့နော်တကယ်ကိုမှကိုယ်ဆောင်မမေတွေမိဘပြီးကစားမမေတွေစားသုံးပေးဖို့အတွက်တင့်တော်တဲ့ဟင်းတစ်ခွက်ပဲဖြစ်ပါတယ်